ကျွန်တော်အနာကမှာဘယ်လိုဆက်သွားမလဲဆိုတော့ကျွန်တော်မိမကျွန်တော်ပြပြဦးပါတယ်ဦးချင်မကျွန်တော်ရရင်ကျွန်တော်ရှာပါမယ်ပစ္စံတော့ရိုးသွားတာပစ္စံရှာပါမယ်ကျွန်တော်60ကျော်ဝန်းတော့ကျွန်တော်ဘုန်းကြီးဝတ်တော့ဦးချော်ရင်အားကြလို့မဟုတ်ဘူးကျွန်တော်ရွေချက်ကဘုန်းကြီးဝတ်ရွေချက်ရှိတယ်ဟောတော့ကျွန်တော်ကလမ်းတစ်ဝက်ကျိုးသွားပြီလေကျွန်တော်လမ်းတစ်ဝက်ကျိုးသွားပြီရှေ့ဆိုတာနေဖို့တေးဖို့များသွားပြီအဲ့တော့ကျွန်တော်ဘုန်းကြီးဝတ်ဖို့စီစဉ်ရှိပါတယ်ဘုန်းကြီးဝင်ကျွန်တော်ကမက်ဒီယာကြီးကပိုင်ပြေးပေါ့သူလည်းတော့သူကလည်းတိရရှိမှုပုံစံစီစဉ်ရှိနေတော့နှစ်ယောက်လုံးကရိုချက်တွေတူနေတယ်ဒါပုံလုံးပြောမှန်သောစကားတွေပါကိုကျွန်တော်ပြောတဲ့စကားဟိုမန်နေတော်မှာရှိတဲ့ဘုရားရဲ့တည်ရဒီမှာရှိတဲ့တမာတွေကနှကောင်းနှက်ပြက်တွေတည်တယ်ကျွန်တော်တို့ရိုချက်ပေါ့ဟုတ်ကဲ့ကျွန်တော်အခုတော့50နှစ်နှစ်ရှိပါတယ်